မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးဇွန်ဘုရားသခင်ရဲ့ကြည်တော်ကိုရှင်းမပါရယ် Antichrist Antichrist ဆိုတာပါလဲဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါရယ်အခုကျွန်တော်တို့တမန်တော်ယောဟန်ရဲ့ဗျာဒိတ်ချမ်းကိုလေ့လာတဲ့အခါမှာအန်တီခရစ်နဲ့ပတ်သက်တဲ့အရာတွေကလည်းတိထားပြီးတော့မှဆင်ခြင်တဲ့အရာတွေဖြစ်တဲ့အတွက်လည်းအန်တီခရစ်ဆိုတာဘယ်သူလဲဆိုတဲ့အချက်နဲ့ဆင်ခြင်သွားခြင်းပါတယ်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီးနဲ့ငယ်၈မှာအန်တီခရစ်အကြောင်းနဲ့ပတ်သက်ပြီးတော့မှဆိုထားတာကခြေသားတို့ယခုကာလသည်နောက်ဆုံးသောကာလဖြစ်၏ခရစ်တော်ယံသူတည်းဟူသောအန်တီခရစ်ပေါ်လာကြောင်းကိုသင်တို့ကြားသည့်အချိန်ယခုပင်အန်တီခရစ်အများရှိကြ၏တို့ကြောင့်ယခုကာလသည်နောက်ဆုံးသောကာလဖြစ်သည်ကိုသိရကြ၏အန်တီခရစ်ဆိုတဲ့အသုံးနှုန်းကိုနှုတ်ကပတ်တော်တမန်ကျမ်းစာမှာ၅ခါလောက်အသုံးပြုထားတာတွေ့ရပါတယ်အခုဒီနေရာမှာနှစ်ခါနောက်ရှင်ယောဟန်ဩဒါစာပရမတ်ဆောင်အခန်းကြီးနဲ့အငယ်၂၀နှစ်မှာတစ်ခါနဲ့ရှင်ယောဟန်ဩဒါစာပရမတ်ဆောင်အခန်းကြီးလေးအငယ်၃မှာတစ်ခါနောက်ရှင်ယောဟန်ဩဒါစာဒုတိယဆောင်အခန်းကြီး၁အငယ်ခေါမတခါတွေ့ရပါလေဒါဆိုရင်တမန်တော်ယောဟန်ပြောတဲ့ဒီအန်တီခရစ်ဆိုတာပါလေအန်တီခရစ်နဲ့ပတ်သက်တဲ့ဝေါ်ဟာရရဲ့အတိတ်ပဲကတော့ရှင်းပါလေခရစ်တော်နဲ့ဆန့်ကျင်ပဲဆိုတာဖြစ်ပါလေတမန်တော်ယောဟန်ကရှင်ယောဟန်ဩဒါစာပရမတ်ဆောင်အခန်းကြီးနဲ့ငယ်၂၀မှာပြောထားတဲ့အတိုင်းပဲမူတာသုံးတဲ့သူဖြစ်တယ်ယေရှုခရစ်ဟာကယ်တင်ရှင်ခရစ်တော်မဟုတ်ဘူးဆိုတာကိုညင်ပယ်တဲ့သူဖြစ်တယ်ခမဲတော်ဘုရားသခင်နဲ့သားတော်ကိုညင်ပယ်တဲ့သူဟာအန်တီခရစ်ဖြစ်ပါလေရှင်ယောဟန်ဩဒါစာပထမဆုံးအခန်းကြီးအငယ်၃မှာဆိုရင်လေလူစားတီအပြင်ကြွလာတဲ့သခင်ယေရှုခရစ်တော်ကိုဝန်မခံတဲ့ဝိညာဉ်လို့ဆိုထားပါလေအခုရှင်ယောဟန်ဩဒါစာပထမဆုံးအခန်းကြီးနဲ့အငယ်၈မှာဆိုရင်အခုအချိန်မှာပဲအန်တီခရစ်အများကြီးပဲရှိတယ်ဆိုတာကိုပြောထားပါလေအခုဒီအန်တီခရစ်အများရှိနေတယ်လို့နောက်လာမယ့်ကာလတွေမှာလည်းပဲပိုဆိုးတဲ့အန်တီခရစ်ဆိုတာတွေကလာဖို့ရှိတယ်ဆိုတာကိုနားလည်ထားရပါတယ်။ကျမ်းစာမှာအနာဂတ်ကျမ်းတွေကပရောဖက်ပြုချက်တွေကိုကျမ်းကျင်တဲ့သူအများစုကတော့လာမယ့်အန်တီခရစ်ဟာခရစ်တော်နဲ့ဆန့်ကျင်ဘက်ဖြစ်ခြင်းရဲ့အဆုံးစွန်သောလက္ခဏာဖြစ်မယ်ဆိုတာကိုယုံကြည်လက်ခံထားကြပါတယ်။ကျမ်းစာမှာအနာဂတ်ကျမ်းတွေကပရောဖက်ပြုချက်တွေကိုကျမ်းကျင်တဲ့သူအများစုကတော့လာမယ့်အန်တီခရစ်ဟာခရစ်တော်နဲ့ဆန့်ကျင်ဘက်ဖြစ်ခြင်းရဲ့အဆုံးစွန်သောလက္ခဏာဖြစ်မယ်ဆိုတာကိုယုံကြည်လက်ခံထားကြပါလေခရစ်တော်ပြန်ကြွလာခန်းဒီမှာနောက်ဆုံးအချိန်နောက်ဆုံးနာရီအတွင်းမှာတမိုင်းမှာတခြားသူတွေထက်ခရစ်တော်နဲ့ခရစ်တော်ကိုယုံကြည်တဲ့သူတွေကိုအပြင်းအထန်ဆန့်ကျင်ဖို့အတွက်ပေါ်လာလိမ့်မှာဖြစ်တယ်သူကိုယ်သူလည်းမေရှိယကယ်တင်ရှင်ဖြစ်ကြောင်းအခိုင်အမာဆိုလာမှာဖြစ်တယ်ကဘာတစ်ခုလုံးကိုစိုးမိုးလာဖို့ကြံစီလာမှာဖြစ်ပြီးတော့မှသခင်ယေရှုခရစ်တော်ရဲ့နောက်လိုက်တွေနဲ့ဣသရေလလူမျိုးအလုံးကိုဖျက်ဆီးဖို့ကြိုးပမ်းလာမှာဖြစ်ပါတယ်။ဒံယေလအခန်းကြီးခွန်အငယ်25မှာဆိုရင်အန်တီခရစ်နဲ့ပတ်သက်ပြီးတော့မှဘလို့ပြောထားလဲဆိုရင်အမြင့်ဆုံးသောဘုရားသခင်ကိုဆန့်ကျင်ဘက်ပြုမယ်။စကကြီးစကကြဲပြောမယ်။အမြင့်ဆုံးသောဘုရားရဲ့တန်ရှင်းသူတွေကိုညှင်းဆဲနှိပ်စက်မယ်။တမတ်တဲ့အချိန်ကာလတွေကိုပြောင်းလဲပြီးတော့မှပညတ်တရားတွေကိုပြောင်းလဲဖို့ကြံစီလိုက်မယ်လို့ဆိုထားတယ်။တကာလနကာလကာလတဝက်ပလုံအခွင့်ရလိမ့်မယ်လို့လည်းဆိုပါတယ်။ဒံယေလအခန်းကြီး9အငယ်29မှာဆိုရင်ဣသရေလနဲ့ခုနှစ်နှစ်ဗတိညင်ဖွဲ့ခဲ့ပြီးတဲ့နောက်ဗတိညင်ကိုလည်းပြန်ပြောင်းမှဖြတ်မဲ့ခေါင်းဆောင်အဖြစ်ဖော်ပြထားပါတယ်။သတင်းတဝက်မှာယေပူဇော်ခြင်းနဲ့ဆက်ကတ်ခြင်းကိုပပျောက်စေလိမ့်မယ်ဆိုတဲ့အကြောင်းကိုဆူထားပါတယ်။မာကုအခန်းကြီး7အငယ်14မှာဆိုရင်ဒံယေလအခန်းကြီး9အငယ်29အတိုင်းပဲပြန်ပြောင်းမှပြောထားတာကဆက်ဆုပ်ယွန်ရှာပွဲဖြစ်တဲ့အသက်သွင်းထားတဲ့ယုတ်တူကိုယေရုရှလင်ဗိမာန်မှာထူထောင်တဲ့ရှင်ပြန်ကောင်းဆောင်ဖြစ်တယ်။တက်တာလုံးရဲ့ဩဒါစာဒုတိယဆောင်အခန်းကြီးနဲ့အငယ်၃ကနေ၄မှာဆိုရင်ဒူးဆိုက်လူပျက်စီးခြင်းရဲ့သားလို့ဆိုထားပြီးတော့မှဖယားလို့ခေါ်တဲ့အရာမှန်သမျှကိုရံပက်ပြုတ်ပြီးတော့မှသူ့ကိုယ်သူချီးမြောက်တဲ့သူဖြစ်မယ်။ဘုရားသခင်ရဲ့ဗိမာန်တော်မှာဘုရားသခင်လိုထိုင်ပြီးတော့မှဖယားဖြစ်ရောင်ဆောင်မဲ့သူလို့ဆိုထားပါတယ်။ဗျာဒိတ်အခန်းကြီး၆အငယ်၁မှာတော့မြင်းဖြူစီးတဲ့သူငင်းချမ်းရေးသမားကိုကိုစားပြုတဲ့သူအဖြစ်ပေါ်ပြထားပါတယ်။သူပြောတဲ့ငင်းချမ်းရေးဆိုတာကစစ်မှန်တဲ့ငင်းချမ်းရေးကိုဖော်ဆောင်နိုင်တာမဟုတ်ဘဲနဲ့သူ့ကိုယ်သူလေးကိုယ်ကိုင်းတရဖူဆောင်းထားတဲ့အတိုင်းသူ့ကိုယ်သူအောင်မြင်အောင်လုပ်နေတာပဲဖြစ်ပါတယ်။ဗျာဒိတ်ချမ်းအခန်းကြီး73အငယ်1ရဲ့2ရဲ့အငယ်9နဲ့ခွန်မှာ
ပထမသားရဲ့အနေနဲ့နဂါးဆိုတဲ့စာတန်စီကတကူးကိုရပြောမှမာနကြီးတဲ့စကားနဲ့ဘုရားသခင်ကိုကဲ့ရဲ့ပြင်မာတဲ့စကားကိုပြောတဲ့သူဖြစ်တယ်။တန်ရှင်းသူတွေကိုစစ်တိုက်ပြောမှအနိုင်ယူနိုင်တဲ့အခွင့်ကိုရတဲ့သူဖြစ်တယ်။အဲ့ဒီအချိန်မှာသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့သူတွေအတွက်ကတော့ကျေးဇူးချီးမွမ်းချက်ကတော့ဒီဆိုးတဲ့အန်တီခရစ်ကလောကမှာ42လပတ်လုံးသူလှုပ်ချင်လို့လှုပ်ပြမှသခင်ယေရှုခရစ်တော်ကအချိန်မီပြန်ကြွလာမယ်ဆိုတဲ့အကြောင်းကိုဗျာဒိတ်ကျမ်းအခန်းကြီး19အငယ်20နဲ့ဗျာဒိတ်ကျမ်းအခန်းကြီး20အငယ်30မှာအန်တီခရစ်သားရဲ့မိစ္ဆာပရောဖက်တွေအားလုံးကိုမြိုင်တွေကိုပြစ်ချလိုက်မှာဖြစ်ပြမှသူတို့ဟာထာဝရညင်ပန်းနှိပ်စက်ခြင်းထာဝရပြန်ပေးဆပ်မှာဖြစ်ကြောင်းကိုကျွန်တော်တို့ကြိုသိထားခြင်းပဲဖြစ်ပါတယ်ဆိုတော့အန်တီခရစ်နဲ့ပတ်သက်ပြီးမှပြန်ချုပ်ရမယ်ဆိုရင်အန်တီခရစ်ဆိုတာကဣသရေလလူမျိုးတွေနဲ့သခင်ယေရှုခရစ်တော်နောက်ကိုလိုက်တဲ့သူအားလုံးကိုဖျက်ဆီးဖို့လောကစိုးမိုးမှုကိုရှာဖွေပြီးမှအောင်မြင်အောင်လုပ်ဖို့ကြိုးစားမဲ့နောက်ဆုံးခက်မိစ္ဆာမေရှိယပဲဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေအတွက်တော့တက်တာလောနေဩရာစာဒုတိယဆောင်အခိုင်းနဲ့အငယ်73ကနေ79မှာရှင်ပေါလုကခွန်အားပေးထားတဲ့အတိုင်းပဲစိတ်တန့်ရှင်ဖို့တမန်တော်ကိုယုံကြည်ဖို့သခင်ယေရှုခရစ်တော်ရဲ့ဘုန်းကိုပိုင်တဲ့သူတွေအဖြစ်တည်ကြည်စွာကံယူဆွဲလန်းကြခြင်းအားဖြင့်စိတ်သက်သာခြင်းအမျိုးမျိုးကိုရဖို့ကြားနာဆင်ခြင်ကဲ့သို့အားလုံးပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်